ဆရာမင်းမြတ်သူရာရဲ့မဟာလူသာမောင်နှင်ကအပိုင်း6တင်ဟာကမနက်9နာရီခန့်မှာအိဟာကနိုလာတယ်သူ့ရဲ့ကောင်းတယ်မှာတစဲစိတ်ကြိုက်ခဲ့နေတဲ့အခါမှာညာကဖြစ်ဖြစ်ကိုပြန်တွေ့တယ်တင်ဟာကရန်ကုန်မြို့ကိုရောက်တဲ့ခါတိုင်းလုပ်ငန်းရှင်ကုန်သွယ်ပွဲစားကြီးများနဲ့ရင်းနှီးအောင်နေထိုင်တော်လဲအရက်တော့ချက်ကိုချောင်းချခဲ့တယ်ဒါပေမဲ့ညာဟာရွှေပင်လာတော့တိုက်ပိုင်ရှင်အိုးဆိုင်လေးနဲ့မမျော်လင့်မခင်မပြီ၎င်းရဲ့ဇော်တူရနိုင်မှုကြောင့်အရက်ကိုမတော်စဖို့တောက်ခဲ့ရတယ်ဒါကြောင့်ဟိုတယ်မှာပြဿနာဖြစ်ပေါ်ပြီရန်ကုန်မြို့ထဲမှာအထူးကြောင့်ရှိတဲ့ခါမှာမော်ရဲအိမ်ကိုလာရောက်အိတ်ဆက်ခဲ့ပုံကိုတတိယလိုရှိလာတယ်သူကမျက်လုံးမျိုးကိုဖွင့်ပြီးအခန်းကိုကြည့်တဲ့ခါမှာမိုးရရဲ့အိမ်ခံဖြစ်ကြောင်းတတိယတဲ့ခါမှာအာတော့အာနာဖြစ်သွားတယ်။ဒါကြောင့်အိယာကနေထထိုင်ရပြင်းတဲ့ခါမှာအနေမအိပ်ပျော်နေတဲ့မိုးရအောင်မြင်တဲ့ခါမှာချိတ်လန်းအော်သွားတယ်။သူ့မရဲ့ရှေ့လျားရဲ့စပယ်များကခေါင်းပေါ်မှာပြဲကျနေပြီးအဝတ်စားများမှလည်းကပုတ်ကယုတ်ရှိတယ်။မိုးရကအလုံးသိမ်မွေတယ်တိတ်ကရှိတဲ့မိမတယောက်ဖြစ်လျက်ဘာကြောင့်သူနည်းချင်ပြီးအိမ်နေရလဲဒင်ဟာကမတွေးနိုင်တဲ့ခါမှာမိုးရရဲ့ပကုံကိုလုံလို့တယ်မိုးရထပါအောင်ဘာဖြစ်လို့ဒီမှာအိမ်နေရလဲမိုးရကအဲ့ရမှာလန်လို့လာတယ်ဒင်ဟာမြင်တဲ့ခါမှာညာဖြစ်ကိုတတိယတဲ့ခါမှာအကိုတိတ်ဆိုလာပဲဘာဖြစ်လို့ဒီလောက်ဆိုရလဲအကိုရဲ့တင်ဟာကနားမလဲဆောင်နေကြည့်တယ်ကျုပ်ရင်ကအရေတောင်းလို့မရှိဘူးညာကမပြောလည်းမဲတတိတယောက်နဲ့ခဲ့ပြီးအလုတ်ကိစ္စစကားပြောတယ်နောက်တော့အလုတ်အောင်မြင်လာရင်တတိကအတင်းတိုက်တာရဲ့ကြောင့်နည်းနည်းတောင်းမိတယ်တောင်းရင်နဲ့ကျုပ်ရင်မဆွေတတိဟာအလုတ်သွေးဆိုပြီးဆိုင်ထဲမှာတောင်းချက်လို့ဒဲကုခံကနေထုတ်ခဲ့ရတယ်ဒါကြောင့်ရန်ကုန်မြို့ထဲမှာအိတ်ဆရာမရှိအောင်နဲ့မိုးရစီမှာအခုညတောင်းရတာပါအတိလို့ပြောပြတဲ့ခါမှာမိုးရကဒင်းကောက်ကြည့်တယ်အကောမတော့တဲ့ဖယ်နဲ့တောက်တော့အသေးစိတ်ခင်မပြီးမိုးရကဂျူးလို့မရပေါ့နော်အတိလို့ပြောတဲ့ခါမှာဒင်းကထိတ်လန့်သွားတယ်ဟင်ချက်ကမိုးရကဂျူးလို့နေဟုတ်လားမဖြစ်နိုင်တာဗျမိုးရကချက်ကဘာဖြစ်လို့ဂျူးလို့ရမှာလဲမူရကမျက်နှာညုံခဲ့သွားတယ်။အော်အကုကလုံမမသိအောင်မူနေတော့ဘယ်သေးပါမလဲ။အကုကိုအယောင်လို့မူရအခန်းထဲကိုတွေ့ခေါ်ပြီးကနေပေါ်တင်ပေးတယ်။နောက်တော့အော်ပြောရမှာမူရရှက်ပါတယ်။အကုရဲ့ခန္ဓာကိုယ်ကြီးကကနေပေါ်မှာဆောင်းဆောင်းကြီးဖြစ်နေလို့ပြုတ်ပြင်ပေးတယ်။အဲ့ဒီမှာအကုကပြောရင်းနဲ့သူမရဲ့စကားကိုမဆက်တော့ဘဲရှေ့ရောက်သွားနေမျက်လုံးလေးကိုချတယ်တင်ဟာကအလွန်အံ့ဩပဲအဖြစ်ကြောင့်သူ့ရဲ့နောက်ကိုပင်သူမယုံနိုင်ပဲခေါင်းရံနေမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးကျုပ်ဒီလိုပဲတော့မှလုံးမမဟုတ်ဘူးအဲ့ဒီခါမှမူရကဝါနေစွာနဲ့ခြံကိုတယ်အော်အကူကဒီလိုမကျူးလို့ရင်မူရကဘာအတိတ်ပဲနဲ့လုံးချက်ပြောရမှာလဲအကူကအသေးစိတ်ပြောင်းနေရဆိုတာဒီလိုမူရခေါ်ရချင်သမျှရုံးကန်ပါတယ်ဒါပေမဲ့ဘလုံးမရုံးကန်လို့မရတာနဲ့ဒီလိုဖြစ်မျိုးချုပ်ခဲ့ရတယ်မူရလုံးချင်ပြောတာမဟုတ်ပါဘူးအကိုရင်မူရစကားကြောင့်တင်ဟာကခေါင်းရံနေမဖြစ်နိုင်ဘူးချုပ်ရကပါဆိုပါမှမသိဘူးမာယာအရှိကိုရောက်တာနဲ့မိုက်ကနေပြတ်သွားပြီးလဲကျသွားတာပဲသိတယ်မူရကမျက်နှာညုံငယ်စွာနဲ့ဒင်းကောက်ကြည့်တယ်။အကုံဒီလိုချောက်ခံနေနေတာမိုးရခေါ်တာဝန်မယူခြင်းလို့လား။ရပါလေအကိုရင်။အကိုကတမိရွယ်ပြီးဂျူးလွန်လာမှမဟုတ်တာ။မိုးရတိုင်းနဲ့မိုးရခံတာရှိပါစေတော့။တကယ်တော့ညာကကုံနဲ့ရင်းနေပြီးမိုးရဝမ်းနေပဲချိန်တန်နေမိတယ်။အကိုဟာမိုးရရဲ့ကျေးဇူးရှင်ပါ။ကျေးဇူးစင်ကိုမိုးရဆက်နိုင်တဲ့ဘက်ကကျေးဇူးဆက်တယ်လို့သဘောထားပါတယ်မိုးရကဒီလောက်တော့
နင်းစမနေပါနဲ့အကိုရဲ့အတိလို့ပြောပြီးခြံကိုတယ်တင်အားကခေါင်းရဲတယ်မဟုတ်ဘူးဆိုတာကျုပ်တာဝင်ပြီးချင်းလို့ပြောတာမဟုတ်ပါဘူးကျုပ်ယောက်ျားပါလုံရဲရင်ခန့်ရဲတဲ့တတိရှိပါလေဒါပေမဲ့အခုလို့ဖြစ်မယ်ဆိုတာကိုကိုကိုလက်မခံနိုင်ဘူးဖြစ်နေတယ်တော့ပါတော့အကိုရဲ့ဆက်မပြောပါနဲ့တော့အကိုရဲ့ပြောကမူရကိုမယုံတယ်လို့ဖြစ်နေပြီတင်သာကလက်ကိုကပြတယ်ဒီလိုမဟုတ်ဘူးမူရဒီကိစ္စကိုခေါင်းအေးနဲ့စဉ်းစားကြတာပေါ့မူရကနှကန်းအောင်မေးတယ်မူရတော့ဘာကိုမှမစဉ်းစားချင်ဘူးမူရတိုင်းနဲ့မူရကပဲရှိပါစေတော့ဒီကြောင်းလေးကိုကိုမေးပြလိုက်ပါတင်သာကသူ့ရဲ့ခေါင်းထဲမှာရှုပ်ထွေးတဲ့ခါမှာမူရကိုစကားတုံးပြတော့ပဲအခန်းထဲကထွက်ပြီးအခန်းရှိမှာတယောက်တည်းထိုင်နေသူကအရက်ကိုတစ်ချိန်တစ်ခါမှမတော်ဘူးပဲအလွန်ကြောင့်တောက်သုံးပြီးတဲ့ခါမှာမူရပေါ်မောင်းရင်ခဲ့ခြင်းဖြစ်နိုင်တယ်အတိလူမောင်းရင်ခဲ့ရင်သူ့တပါဒါပြောသမီးပြောကိုဆော့ခန်းပြီးတဲ့ခါမှာလော်လီဖောက်ပြခြင်းဖြစ်တယ်တင်ကားကအတိလူတိတ်ပြီးမိမိကိုမိမိခွဲမလွတ်နိုင်အောင်ဖြစ်လာပြီတတတာပါဒီလောက်ကြည့်ပါလေမကောဂျိုးလို့ရပါလားလို့အပြစ်တင်မိတယ်မဟာလူသားချင်းစီကိုအတိအကျလိုက်လာတဲ့သူကလမ်းတော့မှလေလောရင်တက်ကြောတလို့ဖြစ်ရတယ်ဘလုံးမဖြစ်ပေမဲ့မိုးရောက်ကောဆော့ကားပြီးတဲ့အတွက်လက်ထပ်ရတော့မင်းတင်ကားကကတဲ့ပေါ်မှာဝိုင်းအားမဝင်ကုန်နေတဲ့မိုးရောက်ရဲ့နေမှာထိုင်တယ်မိုးရောက်မငိုပါနဲ့တော့ကျုပ်ကိုခလုတ်ပါကျုပ်ပြထွက်မူရောက်ကောလက်ထပ်ပြီးဝါမင်းမူရကစိတ်လှုပ်ရှားစွာကြည်တယ်ဝမ်းသာလိုက်တာအခုသာလက်ထပ်မရင်တော့မူရဘွားရေတိမ်နေရပြီဆိုပြီးဝမ်းနေနေလိုက်ရတာမူရကဒင်းကားရဲ့ပကုံကုံဆောက်ခိုင်းနေအခုမြင်တာကိုကြည်ရတာအတတ်မပါတယ်လို့ကြည်ပါလားအခုမူရကောမတတ်တာလို့လက်ထပ်ရတာမဟုတ်လားတင်ကားကကပုတ်ကိုလာနေတဲ့သူ့မိုင်းမင်တော်ကြည့်တယ်အမှန်တိုင်းပြောရရင်တော့ကျုပ်ဒီချိန်မှာလမ်းမတက်ချင်သေးတာအမှန်ပဲဒါပေမဲ့ယောက်ျားဆိုတာကိုလှုပ်တဲ့ဖြစ်တဲ့ကိုကိုခံရမှာပဲလေဒါပဲဖြစ်ဖြစ်မိုးရွာလို့မိမမျိုးနဲ့လက်ထက်ရတာကျုပ်ကံကောင်းတယ်လို့မယူပါနဲ့မိုးရွာကမျက်နှာညုံခဲ့သွားတယ်မိုးရွာထင်တဲ့အတိုင်းပဲအကိုကမချစ်ပဲလက်ထက်ခွေတောင်းတော့ကိုမူရကတော့အကုတ်ကိုအတိလို့ပြောပြီးသူမစကားကိုရက်တယ်တင်ကားကတပြင်းကိုကြားတယ်ဒီချိန်မှာချစ်တာမချစ်တာပြောမနေသင့်တော့ဘူးမူရကျုပ်တို့အမြဲဆုံးလက်ထက်ကြပါစို့ကျုပ်မျိုးလေးကိုကနာသွားပြီးပြန်လာရင်လက်ထက်စာချုပ်ဝယ်လာမယ်ပြီးတော့ရက်ွက်တဲ့ကလူကြီးချုပ်ကိုတတိထားပြီးလက်ထကြမယ်အတိလို့ပြောပြီးအင်္ဂလိပ်တွေကနေထွာလာတယ်မူရကကတင်ပေါ်မှာလဲပြီးရှိုက်အုပ်ပြီးကြဲရခဲ့တယ်တင်ကကလန်ချားစီယုံကပြီးရန်ကုန်မြို့ထဲကိုထွက်ခဲ့တယ်သူကမမျော်လင့်မင်းအိမ်တော်ချားမရေကိုတွေ့ပြီးစိတ်ထဲမှာလေးလံလာတယ်မူရကချောမော်လာပါပြီးတမောပွဲခေါင်းတဲ့ခါမှာဇနီးတယောက်အနေနဲ့ငြင်းရစရာမရှိပါသူမကယူတာပြီးအိမ်ဒီသိကရှိတဲ့မိန်းမလာတော့ဖြစ်တယ်ဒါပေမဲ့သူမကဆွဲလန့်တဲ့တာစိတ်ဖြစ်မလာပါတင်ကားကရန်ကုန်မြို့ရောက်ပြီးလက်ထက်စာစုတစ်ခုလက်လေးဆန်းနဲ့ရိုက်တယ်ပြီးတဲ့ခါမှာမိုးရနေတူနေလက်စာဆိုင်ရအတွက်ဓမ္မောင်းတထုပ်ကိုဝယ်လာခဲ့တယ်အိမ်ကိုရောက်တဲ့ခါမှာမိုးရကကတိပေါ်မှာဝမ်းလေးချခွင်နေတယ်တင်ကားချော်မော်ပြီးကြည့်ချိုးရပြောတဲ့ခါမှာကတိမောကထပြီးရေမိုချိုးတယ်ပြီးတဲ့ခါမှာတနခါရေကျဲလိုက်ပြီးအကန်လေးကိုထွာလာတယ်တင်ကားကမူရကိုနေလက်စာပြဝေလာတဲ့ဓာတ်ပေါက်တစ်ပဲကိုကျွေတယ်ဓာတ်ပေါက်စားပြီးတဲ့ခါမှာတင်ကားကလက်ထက်စာချုပ်နှစ်ဆောင်ပြားတယ်လက်ထက်စာချုပ်တွေလုံးလာခဲ့ပြီပါပြီအိတ်ရှင်အမကြီးကိုအခုညီတောင်းပြီးရက်ခွက်လူကြီးတွေကိုအိမ်မှာဖေးရမှာပဲ
လူကြီးလာရင်တော့စားဖို့တော့ဖို့လက်ဖေးနဲ့မော်တွေကျုပ်သွားမှလိုက်အောင်ပဲဒင်းကားစကားကြောင့်ဘူရကခေါင်းခါတယ်ရက်ကွက်လူကြီးတွေမလိုအောင်ကိုရင်အခုနဲ့မူရနေအောင်စလုံးချက်ကိုတယောက်နားလဲမရှိရင်ပြီးပါတယ်အင်ရှင်မကြီးကိုတော့အခုမျိုးတဲ့တော်လုံးကအချူချောင်းပြပြထားလို့အင်ရှင်မကြီးကတော့ဝမ်းသာနေတယ်အမကြီးကိုတတိလမတ်ထုတ်ခရရပဲလောလောဆယ်တော့အကုန်နဲ့မူရတဲ့အောင်အရှင်လက်မထုတ်လိုက်တာပေါ့နော်အတိလိုပြောပြီးမူရကလက်ထစာချောင်းကိုချပြီးသူ့မရဲ့အမိအောင်မှာလက်မထုတ်တယ်မူရလက်မရေထုတ်ပြီးအခါမှာဒေဂါကသူ့ရဲ့အမိအောင်မှာလက်မထုတ်ရဲ့ဂျန်နေအဲ့ဒီခါမှာအိမ်ပေါ်ကအင်ရှင်ပြောသမီးကြီးရောက်လာတယ်ပြီးတဲ့ခါမှာလမ်းမမထုတ်နိုင်လို့អော်တယ်။ទីកាកាអេសិមយោទមីရဲ့តាចောင်းអើអត់ទាល់។បាភិលលុលែអាម៉ូយ៉ាកាណាមលិសោះទេខោមកពីអេសិមេមជីកាម៉ូយ៉ាកោចោសាសွာជីទេ។ទីកោម៉ាហាម៉ូយ៉ាម៉ាយ៉ាបេញ៉ាទេ។វេយោលោឆាណខွာនេមេម៉ាម៉ောင်លី។ទីកោម៉ាអូយូលីអភ្យាជីម៉ាទាល់លេមេ។ទីកាកាအလောအော်တော်တယ်။မူရကအိရှိမျိုးသမီးကြီးကိုမျက်မှောက်ကြောင့်ပြီးကြည်တယ်။အမဘာလီလာပြောနေရလဲ။ကျမတော့နားမလည်တော့ဘူး။အိရှိမျိုးသမီးကြီးကခါထုတ်တယ်။ညီကဟန်ဆောင်သိကောင်နဲ့မိန်းမပဲ။မူရမယာအမျိုးမျိုးတော့ပြီး။ယောက်ျားတွေကိုတောင်းပန်နေတာဘလောက်တောင်းကြပြီလဲ။ဒီမှာမောင်လေးဒီကောင်မဟာအင်မတန်လဲတဲ့မိန်းမ။သူဟာအပြူတရားမဟုတ်ဘူးယောက်ျားပေါင်းများစွာနဲ့တွဲခဲ့ပြီလောကဲတဲ့သူတွေလောက်ကမန္တလေးဘက်မှာအလုံးရောသားတဲ့ဆက်တတိတာမောင်ညာပိုင်ကိုအရက်တင်မအောင်တိုက်ပြီးသူနဲ့လူလူချူချူပြန်အောင်လုပ်တယ်ပြီးတော့အတင်းအကျပ်လက်ထပ်ယူခိုင်းတယ်မောင်ညာပိုင်ဟာယောက်ျားကောင်းပြီသားလေးလို့ဆိုတော့ဒီကောင်မကိုလက်ထပ်ပြီးယူခဲ့တယ်ဒါပေမဲ့မောင်ညာပိုင်ရဲ့မိဘတွေကဒီကောင်မနဲ့သဘောမတူတဲ့အတွက်အမွေပြတ်ဆုံးလုပ်ခဲ့တယ်။ပတ်စံမတဲ့ကောင်မဟာမိဘတွေကအမွေပြတ်ဆုံးလုပ်မယ်လေတရော။မောင်ညာပိုက်ကိုလက်မထတော်ပဲ။ပပတ်ဆက်ဆက်ပြောပြီးမောင်းထုတ်ခဲ့တယ်။အဲ့ဒီခါမှာဒီကောင်မကိုအစွဲဆွဲနေတဲ့မောင်ညာပိုက်ကဒုတော့ပြီးအတနာခံခဲ့တယ်။ဒါပေမဲ့ပတ်စံမတဲ့ကောင်မတော့မောင်ညာပိုက်ကိုဆုံးလုပ်ပြီးတိရွတ်တတိတယောက်ရဲ့ပေးခဲ့ပေါ်ကောခံယူသွားခဲ့တယ်။နောက်တော့ဘာမှမကြပါဘူး။ပတ်စံမယုံမကတနာကြီးတဲ့ခေါမဟာတယုတ်တည်းရဲ့ဒရိုက်ဘာနဲ့ထွက်ပြေးသွားတယ်လို့ကြားရတယ်။အတိလို့ပြောတဲ့ခါမှာမူရကအိမ်ရှင်မိမကြီးကိုဒေါသတကြီးကြည့်တယ်။ရှင်ဘာကိစ္စနဲ့ကျမကိုဆွဆွဲရတာလဲ။ရှင်မဘာထောက်တာရှိလို့မောကဟောကဆွဆွဲတာလဲ။အဲ့ဒီခါမှာအိမ်ရှင်မျိုးသမီးကြီးကမျက်နှာဟောမိတယ်အထောက်ထားရှိတာပေါ့ဟဲ့ဟောဒီတပုံကြီးစမ်းအဲ့ဒီလိုပြောပြီးတပုံတပုံကိုစပွဲဘောကိုပြစ်ချတယ်ဒီကလမ်းကြီးတဲ့ခါမှာအမျိုးသားတယောက်ရဲ့ပခုံးကိုဖတ်ပြီးရန်နေတဲ့မူရောက်ထွေတဲ့ခါမှာအံ့ဩသွားတယ်အိမ်ရှင်မိမကြီးကဟောဒီတပုံထဲမှာမြင်ရတဲ့စက်တဲတဲသားမောင်ညာပိုင်ဟာငါးမောင်ရင်မင်းငါးမောင်ဟာကြီးရတဲ့ကြောင့်အသက်ခွေပြီးအရသမားဖြစ်ရကအသက်ပါသွားတယ်ညီနဲ့ကမောင်နဲ့ဇလန်းဖြစ်နေတဲ့အချိန်ကငါရခုံမအိမ်တော်ချနေလို့မတွေ့လိုက်ရဘူးဒါကြောင့်ဒီအိမ်ငါတော့မသိပဲလက်ခံခဲ့တာပဲအိမ်ငါကလေးကငါသမီးကြီးမကညီကိုမြေမှုတလို့ရှိရလို့ခဏခဏပြောတယ်ဒီနေ့ညချမှာအိမ်ငါပြစီဟောင်းနေချရင်ညီနဲ့ကမောင်ရဲ့ဓာတ်ပုံကိုတွေ့ရပဲမာယာနဲ့ပြာရောက်ပြီးဘိုင်းလုံးလုံးနေခေါင်းမဒါကြောင့်ဒီကားမောင်လေးကလက်ထက်မဆိုတာငါဝင်သားရတာပဲဒီမှာရှင်းမောင်နဲ့ပြက်ခဲတော့ဟာကျမကအရေးတိတ်တိုက်ပြီးမာယာနဲ့ပြာရောက်ခဲ့တယ်ပဲဒါပါတော့ဟောဒီလူကသူ့ဘာသာအရေးတောက်ပြီးကျမအိမ်ကိုညာကြီးချိန်မတော်ရောက်လာတာရှင်ရှင်းပါလေးမောက်ကဟောကလာဆွဆွဲနေရလေအဲ့ဒီလိုရန်တွေ့တဲ့ခါမှာအမျိုးသမီးကြီးကမျက်မှောက်ကြုံနေ
လွန်ခဲ့တဲ့ညကဒီကိမလာတောင်းကျတော့တဲ့သူ့မယောက်ျားအယသမားဆိုတာဟောဒီမောင်လေးမရှိခင်တော့ကဒီကိမဒေတစိတ်လာပြီးညအိတ်နေလို့ပါအဲ့ဒီကလေးကအမားကသူ့ကိုမတင်ခါခဲ့ဘူးမောင်လေးရန်ကုန်ရောက်နေရင်သူ့တော့ခေါင်းရဆောင်နေပေမဲ့မောင်လေးမရှိတဲ့ချိန်တိုင်းအယသမားနဲ့တိတ်တကုတ်အိတ်နေကြပါအဲ့ဒီလိုပြောတဲ့ခါမှာမိုးကြိုင်းမြတာပြတ်သွားတယ်တဲကမိုးပြောက်တန်တရားဝင်ပြီးမျက်မှောက်ကြုံနေဘလို့လဲမို့ကကြားရတဲ့တဲ့တွေကမကောင်းပါလားချုပ်ကိုလိန်ညာထားရရှိရင်ဘုံဝင်လေးလေးပြောပါချုပ်ဟာမိုးပြောက်ကိုတတလုံးတာမမတ်မရမမတ်ပေါင်တဲ့ဖို့ဆုံးပြတ်ထားတယ်လူပဲအတိလို့ပြောတဲ့ခါမှာမိုးပြောက်ကမျက်စိမျက်နှာပြတ်တယ်အော်မဟုတ်ဘူးမဟုတ်ဘူးဒီမိမကြီးကမိုးပြောက်ကိုတတမဲ့အသေးပြန်နေတာအဲ့ဒီခါမှာအမျိုးသမီးကြီးရဲ့ဆယ်နှစ်ရဲ့သမီးလေးကအိမ်ပေါ်တက်လာတယ်။ဒီမှာမိမိကမောကဟုတ်ကပြောတာမဟုတ်ဘူး။မင်းညာကလာတောင်းကျန်းသွားတဲ့ယသမကြီးဟာအမားရဲ့အိမ်မှာညာတိုင်းတိတ်တိတ်ကလေးလာအိတ်တာသမီးတို့ချောင်းကြီးနေလို့သိတယ်။မနက်အာရုံတက်ချင်းလောက်ဆိုရင်ချက်တကားကိုအတမမြောင်ဖွင့်ပြီးပြန်ပြေးရလဲသိတယ်။အတိလိုပြောတဲ့ခါမှာတင်ဟာကထိတ်လန့်သွားပြီးမိုးရိုင်းမျက်နှာကိုကြည့်တယ်။မိုးရကမျက်စိမျက်နှာအကြီးအကျယ်ပြတ်သွားတယ်။တင်ဟာကမိုးရကိုတန်တရာများပုံဝင်လာပြီးကလေးငယ်ကမိုးသားပြောတဲ့လက္ခဏာမရှိပါ။မိုးရကအချင်းစာရိုက်တာများဖြစ်နေမိမတယောက်ဆိုရင်ဒုမောက်လက်ထရန်စင်စားရမယ်။အချက်များအလုံးကြုံမှုပြီးဒုမနဲ့ဖောင်းပြန်ခဲ့ခြင်းကိုပင်တန်တရားဝင်လာမိတယ်။ဒါကြောင့်ထ ায় ာကနေထားတယ်။ဒီမှာမို့ကကျုပ်တို့လက်ထက်မဲ့ကိစ္စခေါင်းအေးနဲ့ထားပြီးစဉ်းစားလိုက်အောင်မေးကျုပ်တော်တော်မေးအတိလို့ပြောပြီးအိမ်ပေါ်ကနေဆင်းနေ။အဲ့ဒီခါမှာအိမ်ရှင်မျိုးသမီးကြီးကအားမောင်းကိုတော့အားနာပါတယ်ကွယ်။ဒါပေမဲ့အချင်းစာရိုက်တာမကောင်းနဲ့မိမကိုတော့အမားတို့အိမ်မှာဆက်မထားနိုင်တော့ဘူး။ဒီလောက်ကုန်တာနဲ့သူ့ကိုအိမ်ပေါ်ကဆင်ခိုင်ရမယ်။အတိလို့ပြောတဲ့ခါမှာတေကာကကြောင်မြောင်ရွက်ခွက်ထဲမှာဆိတ်ရှုပ်ဆွေသားနဲ့ထွက်လာခဲ့ပြီးတဲ့ခါမှာကံတော်ကြီးဆောင်ရောက်တဲ့ခါမှာတပြင်းတပြင်းအောင်မှထိုင်ပြီးဒူးရီပြန်လာကိုတွေ့တော်တယ်။တေကာကညံနေဆောင်တဲ့အထိမျက်မှောက်ချုံပြီးစဉ်းစားနေရမှာအဖြစ်မရတဲ့ခါမှာတပြင်းကိုကြားတယ်။အဲ့ဒီခါမှာ၎င်းချောင်းမိထိုင်နေတဲ့တပြင်းကြီးတော်ကနေဘလို့လဲကွာတပြင်းတွေခြာလာကြည်လားအဖြစ်ရှာမရတဲ့ပုံစံတစ်ခုတွေးနေမိနေတူတယ်လေဝတ်တဲ့ကိစ္စမဟုတ်ဆိုရင်တော့ငါ့ကိုပြောသမှာကွာကိုပြီးစဉ်းစားပေးမယ်အတိလို့ပြောတဲ့ခါမှာတင်ကားကသူ့ရဲ့တော့ကြောင့်မလူတယောက်ထိုင်နေမှတည်တဲ့ခါမှာအံ့ဩသွားတယ်အဲ့လူကဆက်လက်ပြီးတပြင်းတော်မှာလူရှိရဆိုတာအံ့ဩမတော်ပါနဲ့ကွာငါဟာမေးတဲ့အချိန်နဲ့ငယ်စော်ရောက်ပြီးတပင်းတော်မှာအိတ်ပြောင်နေတာကွာဒါကောအပူလုံးကျော်ပြီးလူလုံးမလားဖြစ်နေတဲ့မင်းကဘယ်တတိထားမိမလဲကွာငါထင်တော့မင်းရဲ့ပြဿနာဟာဇီးပွားရေးပြဿနာမဟုတ်ဘူးလူမှုရေးပြဿနာဖြစ်နေမယ်ဘာဖြစ်လို့လဲဆိုတော့တပင်းရှိကြီးတွေခြတာတိတ်များနေလို့ပဲလူမှုရေးပြဿနာမှာအချိန်အင်တော်ရင်နဲ့ပတ်သက်တဲ့ပြဿနာဖြစ်နေမယ်အတိလူပြောတဲ့ခါမှာတင်ကားကအဲလူရဲ့စကားမှန်ကန်တဲ့ခါမှာအော်ပြီးတပင်တော်ကိုအလဲမြဲကြည့်တဲ့ခါမှာဖာယာသေးရပလက်ပေါ်ဖြစ်နေတဲ့ကာကီအင်းကြီးနဲ့ဘောင်းမေးဝဆင်ပြီးမျက်နှာကိုအော်တော်ကြီးတစ်လုံးနဲ့ဖုံးခွေထားတဲ့လူတယောက်တွေ့ရတယ်။အဲလူရဲ့ဝက်စားစင်ပေါ်ကြည့်ပြီးစိတ်မနှံ့တဲ့အယိုးကြီးလာလို့တွေ့မိတယ်။အဲဒီခါမှာအိတ်နေလူကအော်တော်ဆိုချီကိုရနဘောကဖေးပြီးကြည်မော်တယ်။ငါ့ကိုအယူလို့ထင်နေပြီလား။အယူလို့ထင်ရင်လေတနာစရာမရှိပါဘူးကွာ။ဘာဖြစ်လို့လဲဆိုတော့လူတွေအားလုံးဟာအယူတွေကြီးပဲဖြစ်နေလို့ပါပဲ။အားနမေကညံကြီးချင်းအိုးရီခဲလို့ခေါ်တယ်ကွာ။တင်ကားကအဲလူရဲ့မျက်နှာကိုကြည့်တဲ့အခါမှာမောစိတ်မွေပတိုင်းမွေးများရှိပြီ။လောကကိုထိမတင်မျက်နှာမျိုးရှိကြောင်းအကေခမီတဲ့အသက်ရွယ်မှာ90ကျော်ခန့်
ရှိမယ်လို့ထင်တယ်။တင်ကားကညံကြီးရှင်အိုးရီကေဆိုတဲ့လူကိုကြည့်တယ်။ညံကြီးရှင်အိုးရီကေဆိုတော့သူများထက်အတွေးခေါ်ကောင်းလို့ပေါ့နော်။အိုးရီကေကရှင်မော်တယ်။တိတ်မကောင်းပါဘူးကွာ။နည်းနည်းလေးပေါ်တာပါ။အယူထက်သမိုးသားလေဆိုတဲ့စကားလို့ပေါ့။ငါကသမိုးလောက်တာတာမဟုတ်ပါဘူး။တပြားလောက်ပဲတာတာပါကွာ။ဒါပေမဲ့တပြင်းရှိရချနေတဲ့မောင်ရဲ့ပြဿနာလောက်တော့လွယ်လွယ်ကူကူအဖြေထုတ်နိုင်ပါလေအခက်ခဲရှိခဲ့ပြောပါအောင်ဒီခါမှာတေခါကအိုးကြီးရဲ့ပုံရံမှာယုံကြည်ပွဲခေါင်းတဲ့ခါမှာမိုးရနဲ့စားတဲ့ပြီးတိကျွမ်းခဲ့ပုံမှာစားပြုတ်ပြီးပြဿနာဖြစ်ပေါ်တဲ့အထိရှိလျားစွာပြောပြတယ်ဒင်းကားစကားကိုနားထောင်ပြီးအိုးကြီးကရှင်မော်တယ်ကိုလူကန်ကောင်းလို့မိုးရဆိုတဲ့မင်းမလေးထောင်ကြကလွတ်တယ်မပါတင်ဟာကအံ့ဩစွာနေကြည့်တယ်အေးဒါဆိုရင်မူကနဲ့ကျောင်းမင်းညာကညီဆုံနေဆိုလားမဖြစ်နိုင်ဘူးပေါ့အဲ့ဒီခါမှာအိုးရီကရင်မော်တယ်မင်းတော်ညံနေကောင်းမင်းမိုးရဆိုတဲ့မိမကမင်းကိုလာလာပါပါကြီးလိန်ရခဲ့တာကွာငါထင်မင်းနဲ့စာတွေ့ကလေးကစင်စားမှုနဲ့စားတယ်လိမ့်မယ်ထင်တယ်ကွာကျုံနဲ့စာတွေ့ကလေးကလှည့်စားခံရတယ်ဟုတ်လားအိုးရီကခေါင်းငိမ့်နေမင်းဟာဒီပင်နေရာတွေမှာတော့အတော်ထူးချွန်နေမင်းဒါပေမဲ့လူဟာဒီပင်နေရာတွေမှာတော်ရင်မြောက်တော်အဖြစ်မိမကိစ္စမှာညံ့ဖြစ်တတ်တယ်ဒါကြောင့်လူတော်များစုဟာခန့်ညံ့ညံ့မိမလေးရတာများတယ်လူညံ့တွေကတော့မိမချုံမိမတွေနဲ့ဖိုးသားဆောင်တာများတယ်လူညံ့တွေဟာလူတော်တွေလိုအလုပ်တစ်ခုထဲမှာဒူးဒူးချွချောအာယုံမနစ်နိုင်တော့မိမကိစ္စမှာပဲအာယုံနေထားကြတယ်ဒီကိစ္စကိုသုံးသပ်ကြည့်ရင်နေမျိုးလေးတစ်မျိုးမှာနေတဲ့တတိပေါ့စားရဲ့တယောက်ဟာအလောက်ကန်ခွင်လာချဖို့အတွက်ရန်ကုန်မြို့ကိုဈေးလာတာကစာမေးကွာမင်းဟာကန်တော်ကြီးဆောင်ကဟိုတယ်မှာကုန်တယ်တွေနဲ့မကြာခဏတွေ့ဆုံးပြီးဈေးပိုင်းခွင်လာရတတ်တယ်အဲ့ဒီမှာရိုးသားပင်ဝင်ဝင်ကောင်းတဲ့မင်းကိုပူရာတတိထားမိတော်လိမ့်မယ်တင်ဟာကနားမလဲစွာနဲ့လူတွေအများကြီးရှိတဲ့ကြားကချုပ်ကမှပါလို့ရွေပြီးတတိထားမိရလေအိုးရီကခေါင်းငိမ့်နေငါရှင်းပြပါမယ်ခွာမလောပါနဲ့လောကမှာမိမတို့မျိုးရှိတယ်ကွာတမျိုးကအနေဆုံးစင်မှာပဲနေချင်တဲ့မိမတမျိုးကတော့အလေလက်လောက်ကိုမှန်းနေမိမနောက်ဆုံးတမျိုးကတော့ထိတ်တန့်ရောက်အောင်အောင်မြင်ကြည်ဖောခြင်းနဲ့မိမဆိုပြီးမိမသုံးမျိုးရှိတယ်။အဲ့ဒီသုံးမျိုးတွေကအလေလက်လောက်ကိုမန်းတဲ့မိမနဲ့ထိတ်ဆုံးရောက်အောင်အောင်မြင်ခြင်းနဲ့မိမကနှစ်မျိုးကွဲသွားသေးတယ်။တမျိုးကကိုယ်ရည်မှတ်ထားတဲ့အောင်မြင်မှုကိုကုတူးကုချင်ပြီးကိုယ်စွမ်းကိုယ်စားနာနဲ့ရောင်းယူမယ်ဆိုတဲ့မိမကွာ။နောက်တစ်မျိုးကတော့သူ့တပားရဲ့စွမ်းစားနဲ့အောင်မြင်ကြည်ဖောခြင်းနဲ့မိမပဲ။ဒုတိယတစ်မျိုးမှာပါတဲ့မိမတွေကများတော့အဖြစ်ရုပ်ရည်ချောင်ပေါ်တဲ့မိုးရမာယာများပြီးအပြောခေါင်းလေးရှိတယ်။သူတို့ဟာအကင်းလဲပါတယ်။သူတို့ရဲ့ဆော်လာရှိသမျှမိုးရမာယာဖိုက်ကုန်တွေကိုဖျက်ပြီးယောက်ျားလေးကိုဖမ်းဖို့ကြိုးစားလေးရှိတယ်။အတိလိုမိမတွေရဲ့ငယ်စဉ်ဘဝကများတော့အဖြစ်ကြံတက်ခတ်တာပြီးအတော်လေးရုံးငယ်ရတာများတယ်။သူတို့ဟာလောကနဲ့ကိုပူတည်ပြီးကြည်ဝတ်တို့တမလကောအစဲရောက်ပွေတယ်အတိလိုမိမာတွေဟာလောကမှာအများကြီးရှိတယ်သူတို့ဟာအစံတစ်ဖြစ်လုံလုံချာချာနဲ့ဘိုက်ကုံကိုဖျက်ချပြီးဖမ်းရမဲ့တာကောင်ကိုစောင့်နေလေရှိတယ်သူတို့ရဲ့ဘိုက်ကုံတွေမှာအများဆုံးမိခဲ့ရတဲ့ဓာတ်ကောင်တွေကတော့ရိုးရိုးသားသားနဲ့စေဝါအောက်စာပြည့်စုံတယ်လို့ယာတုကုံတိန်ရှိရလူတွေများတယ်ဒီလိုမိမာမျိုးတွေဟာနဘာချိုးထိုးလို့ရမယ်လူမျိုးရှာနေနေရမှာတိတ်တော်တယ်။သူတို့ဟာဒီလိုကိစ္စနဲ့ပတ်သက်ရင်ကဘာပေါ်မှာအထူးကြောင့်ဆိုမိုးဆိုးကြီးတွေလို့ကြွန့်ကျင်ကြတယ်။ဒါကြောင့်မိုးရလို့မင်းမလူမျိုးဟာမင်းကိုတောင်းအောင်ဖြစ်ရွေးလိုက်တာပဲ။ဟိုတယ်မှာသူ့ရဲ့အိမ်နေတိတ်ခါရှိမှုကိုမင်းသတိထားမရအောင်လုပ်တယ်။သူဟာတခြားမိမလေးတက်တပါးသားလိုပဲမြင်အောင်စူးစမ်းတယ်။တဖြည်းဖြည်းနဲ့မင်းနဲ့ညမန်းသားမလာပြီဆိုတော့ညာထင်းညမှာ
လူရန်ခါရဲ့နောက်ချမှုကြောင့်မင်းနဲ့ရင်းနှီးခွင့်ရအောင်လုပ်တဲ့ငါထင်တော့လူရန်ကတော့ဆိုတာမူရရဲ့စီးဝါးကိုက်ထားတဲ့လူတွေဖြစ်လိမ့်မယ်။ကန်တော်လီဘက်ကအဲ့တလုံးမှာရတလုံးပေါ်ဟာဆင်ပြီးမင်းကိုအယုံသွင်းခဲ့တယ်။နောက်တစ်ချိန်ပြန်ဆုံတွေ့တဲ့ခါမှာရတလုံးဘေးမှာသူ့ဘဝကိုတနာစွဲဖြစ်အောင်လုံးချံပြောခဲ့တယ်။ဒါဟာမင်းကိုတနာအောင်ပြည့်စင်ထားတဲ့အကွက်ကွာအရိယာမမေကဂယုနာတပင်းဒဲကိုကန်ကိုခေါ်သွားတယ်။နောက်တနေ့မှာအင်္ဂါဖို့ငွေထုတ်ပေးတယ်ဆိုတာသူ့ရဲ့ကွက်တဲကိုဝင်သွားတာပေါ့ကွာ။အဲ့ဒီလိုပြောပြတဲ့ခါမှာဒဲကကမယုံကြည်စွာနဲ့ခေါင်းကုပ်တယ်။ဟုတ်ပါမလားဗျာ။ငါပြောတာမယုံရင်မင်းမသာတေချာအောင်စစ်ဆေးမယ့်နည်းလမ်းရှိပါလေကွာ။အဲ့ဒီညာဟာသူ့မှရှိတယ်ဆိုတဲ့ကန်တော်လေးကအင်ကိုမှတ်မိရင်တော်ဆုံးတိုင်းကြည့်ပါတလွဲတွေဖြစ်မှာတရားပါလေကွာနောက်ပြီးတော့မိုးရဆိုတဲ့မိမဟာအင်မတန်ကြိမ်များတဲ့မိမကွာသူ့ဟာမင်းကိုအပိုင်ချီဖို့စနစ်ကြကြဂျုံသွင်းဖို့ကြိုးစားခဲ့တယ်ဟုတ်ပါမလားဗျာသူ့ရဲ့စကားပြောဆိုအမူအရာကဒီလိုလုံးဝမတရားဘူးညာရင်းချင်းဥယေခဲကရှင်မော်တယ်ဒါကြောင့်ဒီမိမကိုညံများတဲ့မိမလို့ပြောခဲ့တာကွာတချို့လူတွေဆိုတဲ့လူတွေဟာပန်ဝင်းကြီးကသူတို့ကြည်လိုက်ရင်လူလဲလဲမန်းရိတ်စားမိတယ်။ကိုကိုပန်ဝင်းကြီးကလူလဲမန်းတည်ရင်တိတ်မလဲသေးဘူးကွာ။တကယ်လဲတဲ့သူဟာလုံးဝမထင်ရဘူး။အင်မတန်ရိုးတဲ့ပုံစံဖန်ထားလိမ့်ရှိတယ်။မူရာဟာအတိလုံးမိန်းမမျိုးပဲ။ဒါကြောင့်မင်းလူကောင်ဟာသူ့တောင်ချောက်တဲ့ဝင်သွားခဲ့တာပဲ။သူဟာရီမန်းချက်ရှိတဲ့မင်းလူလူမျိုးကိုတော်ရုံတန်ရုံနဲ့ထောင်ကျောင်းဆင်လို့မရဘူးဆိုတာချိန်မိတယ်။လုံခဲတဲ့ညကသမင်းဝိုင်းမှာသူ့မယောက်ျားအယက်သမားလာတောင်းကျတဲ့ဆိုတာကျွတ်နေပြီးကြစီထားလားကွာ။မင်းကနေလေမှာရောက်တော့ညသာချိန်မယ်ဆိုပြီးချိန်ဆိုလိုက်တယ်။အတိလူချိန်ဆိုရင်လည်းအယက်သမားနဲ့စီဝါကြိုက်ခဲ့တာပဲ။တကယ်တော့အယက်သမားဆိုတာမူရနဲ့တိတ်တိတ်ပုံဖြစ်နေတဲ့ကောင်ဖြစ်လေပဲ။မူရဟာပတ်စံမတဲ့မိမတယောက်ဆိုပေမဲ့အဲ့ရသမားလို့ခေါ်မျိုးကိုတော့သူရဲ့စိတ်ဖိပါဖို့အတွက်လက်ခံထားတာဖြစ်လိမ့်မယ်။ဒီကောင်ကလည်းမိုးရစီကကိုခံထားလေရတယ်။ပတ်စံလေရတယ်ဆိုတော့ခိုင်သမျှလုံးပီနေတာဖြစ်မယ်။ဒါကြောင့်မင်းကထောင်ချောင်းစင်ဖို့အစီအစဉ်မှာဘိုးဖောင်းပါဝင်ခဲ့တာကွာ။တုံတယုံချစ်သူစစ်စစ်ဆိုရင်ဘယ်သဘောတူပါမလဲကွာ။ဒီကကအိုးရီကစကားကိုအော်စွာနာတော်နေမိတယ်။ဦးရီကကဆက်လက်ပြီးတကယ်တော့မနေညာကသူတို့ရဲ့အစီအစဉ်ပြီးလုံးလုံးမင်းဟာထောက်ထောက်ထဲမှာကာငင်နေအမိခံလိုက်ရတာကွာမင်းဟာတယုံယောက်ျားတယောက်ဆိုရင်ညာစားစားပြေတဲ့ကအမိပန်းလို့ရတယ်။ဒါပေမဲ့မူရကလိမ္မာပါနဲ့တဲ့မိမဆိုတော့မင်းကိုပြန်လို့ပြေးလိုက်တယ်။ဒဲခုခံလေရောက်ရောရွှေပြည်လာဟုတ်တယ်ကတတိဆိုတဲ့ကောင်နဲ့တွေ့တယ်။အတိလို့ပြောတဲ့ခါမှာတင်ကားကဟုတ်တယ်။အဲ့တတိကြောင့်ကျွန်တော်အရန်တော့ပြတ်သွားပြီးမဖြစ်တဲ့ပြဿနာဖြစ်ရတာဗျ။အိုးရေခဲကရှင်ပေါ်တယ်။မင်းအတော်ညံသေးတာပဲ။ဒီကောင်ကရွှေပြင်းသားဟုတ်တယ်ရဲ့ပတ်ရင်တတိအစစ်မောက်ဘူးကွာ။မိုးရလွတ်လိုက်တဲ့လူတယောက်ပဲ။သူ့တော်ဝင်ကမင်းကိုယုံကြည်အောင်ပြောပြီးအရေးတိုင်းပဲ။ပြီးတော့ဇာတော့ခံတယ်မှာပြတ်တလာပြောင်းလုံးမင်းဒါဆိုရင်ညာကြီးချိန်တော့ဒဲကိုခါခါမောင်းချလိုက်ရင်အရင်မူးနေမင်းဟာသူ့ရေကိုပဲပြန်လာရမှာပေါ့ဒီတော့မှမင်းကိုအပိုင်ဖမ်းလို့ရမယ်ဒီခါကအိုးရီကရဲ့စကားကိုလက်မခံပဲခေါင်းရည်နေဟုတ်ပါမလားဗျခင်ဗျပြောတာစိတ်ကူးရင်ဆန်နေတယ်မူရာဒီလောက်ပြပြရီချက်စီပါမလားငါ့ကိုညာကြီးချိန်ဦးရီခဲလို့လူတွေခေါ်တော်ကဒီလိုတွဆနိုင်လို့ကွာမင်းဟာနည်းနည်းပါးပါးလိမ္မာပါနဲ့ပြီးကိုကိုကိုဒိမ့်ဒိမ့်နဲ့လူတယောက်ဖြစ်တဲ့အတွက်မူရဟာစနစ်တကျအကွက်ဆင်ခဲ့တာကွာတော်ရုံယောက်ျားဆိုရင်မူရလိုရုံရင်မျိုးနဲ့နှစ်ခါမကြိုးစားရပါဘူးကွာငါပြောတဲ့စကားကိုမင်းမယုံရင်အခုပဲကန်တော်လေးကိုသွားပြီးမူရရဲ့မဆိုတာတကယ်ရှိမရှိစုံစမ်းကြည့်ပါသူကအမြင်နိုင်ချေဖို့調査နေတဲ့တို့မယောက်ျားဆိုတာလဲစုံစမ်းကြည့်ပါပ
比耶睡眠了我得有大病娘阿妹呢没啥要我跟我们表你的好得把钱的提出啦得给好猫试试几把睡眠了我得了一没带阿妹呢好得几个把钱啊都把我钱吗龙安塞都留钱耶用钱剩下来的留你妈一些人呢没得你干嘛你还要来的没路的地方上呢塞都留钱的出啦啊对面不是好过大伙生大几年阿皮啊心里把你狂看你表弱嘞阿龙啊哄你的路边就啊即便是那一批狗等你狗对多你妹妹阿皮他们拉不看你叫肉对来的阿龙在那边哎啦把别路嘞年轻人无意给个高的十三年呢顶爱那边嘛随便狗忘记的马哈路达毛内嘎马哈路达毛内嘎在高内那边边没有几样啦马哈路达就是个来那里也大内地包在一批个没偷那边马路那边个阿婆一条个阿婆偷那路谁在家里不压力马哈路达就是个阿天没地方的话老卡嘛计划我们这些地里的高内你俩没事吧不大妹妹马哈路达就是个地的高没熬阿前两个背景呢年一年对口阿妈的东家比都得熬就算你娘吗阿塞头前给没熬就算天天苏鲁拉哈高一大比得到得到是大天天没哈不要说的没妈呢不得比没有了没这是那皮阿路高你妈都不比这是那一皮口欧诺的哈阿丁你都比阿皮下不就算的第六阿塞是大人阿皮口阿乐的姑娘不撇的一得他身上经验阿皮有对妈妈我也给他是阿松的卡妈太阳阿里他的年龄少没阿多少没今年呀给他是阿西路是阿中不起来了不根本够得意了变手脚的阿伯瓜阿里卡妈天阿哈两个表的你把我表看表哈白马的阿里雷萨里白马翁欧一个两个表的妈妈雷萨不是好过阿瑞表演的可把米基波马你阿里可把米基波马你的大哥雷萨路的所言的我爱雷萨可把米基波瓜阿弟路表皮就还比多多的这个啊年纪前欧一个说的有多多三级的老教但是好大这边讲一个人都个看哪家的看嘛我一个表的是阿庙对比目标也雷萨木狗对家的时间都要送咱们送别的大家更多一张嘛更多礼拜狗来小给的都个目标狗明年之内不上别的一些狗大比目标也阿妈说都个下回的看嘛阿妹来龙眼楼盖呢印第亚米大叔这是够大对呀的这个啊对呀是呀没有你妈说的两天嘛啊都在不内里啊地路没得看嘛跟拉婆几个高眼的高里你离开阿比地两天嘛啊都在不起步七八地在没起的啊地路不得看嘛这个啊没有一两天不够谁杀米的别的看嘛为哪米亚办法起的睡眠老太过小的睡眠老太买的小狗半夜的地角没面的卡吗这地卡先后嘛没洗不表哎你呀嘛后天的顾问部短你啦得拉老洗笔哎你卡嘛这卡卡目标也零下结果这上面的都卡俺能跟高汤妈算呢没面的物业拜狗嘛有没有给天别的都嘛呢你送给你说的是干嘛啊这没没洗澡天下哪里这个啊没没没目标够来这样来买图看你啊这里吗这样对面的卡吧更好你了对面的没有了没买没够来这边也打慢慢慢慢慢慢帮你啊没啊你卡吧啊老兄弟的没有也进行一大招不老道谁谁也没来没地吧这个啊没没没目标呢老子请对呀没就杀了呗
သူမရဲ့ရုံးမခေါ်တဲ့မူကိုလေးလာတဲ့ခါမှာစဆောင်ရေးသားပြီးပေးဖို့တယ်။မူရကသူမရဲ့ရှုံးတော်များကိုဘိုးဘော်တလို့ပေါ်တဲ့ခါမှာသူ့ကိုတွဆုံဝင်တော်မီမထင်ပါ။အဲ့ဒီခါမှာစိတ်အေးလေရင်နဲ့မြို့ကလေးကိုတစ်ခေါက်ပြလာခဲ့တယ်။အဲ့ဒီတစ်ခေါက်ရေကုန်မြို့မှာကြုံတွေ့ခဲ့ရတဲ့အထွေချုပ်မှာသူ့ဘောကိုအကြီးအကျယ်ပြောင်းလဲသွားစေတဲ့ကြောင်းမွေးဖွယ်အထွေချုပ်ဖြစ်တယ်။တင်ခါကမဟာသူသားကျင်စေကိုလိုင်းနာသူပြပြီးသူ့တတမြနဲ့ရောင်ရဲတဲ့မနေပဲရေကုန်မြို့ကိုကိုကြည့်တချေပြလို့ပြီးဇီးပွားရေးလုပ်ငန်းလုပ်ခိုင်းရန်အခွင့်အလမ်းပေါင်းဆောင်ရှာဖွေတယ်။တခါတည်းအတွေ့ရတဲ့လုပ်ငန်းသင်းများကိုခေါင်းရည်ထားပြီးဝေဖန်သုံးသပ်ကြည့်တဲ့အခါမှာအဲ့လုပ်ငန်းများကဟောက်ခွန်များဖြစ်ပေါ်နေရတွေ့ရတယ်။အဲ့ဒီခါမှာဘာဇီးပွားရေးလုပ်ငန်းကိုမစုံစွန့်စားရတဲ့တဘောရှင်တွေကြောင့်ရိတ်စားမိလာတယ်။ဒီနေ့မှတော့တင်ခါကရန်ကုန်မြို့ကိုရောက်နေတဲ့အခါမှာကထိန်ပွဲကျင်းပတဲ့အချိန်လေးကြုံနေတင်ခါကရန်ကုန်မြို့လေမှာလှည့်လည်သွားလာရင်ဒေသကုန်တွေမှာအထူးရထားအဖြူရောင်ကြီးကိုတွေ့ရတယ်။တစောင်းတိုင်းဘွဲတော်ချိန်ဖြစ်တဲ့အခါမှာဒေသကုန်တွေကရွှေမင်းဝင်းမင်းတို့ဖြင့်ပြားသားပုံစံထားတဲ့အထူးရထားထွက်ချိန်ဖြစ်တယ်။ရထားမောင်းသူနဲ့လမ်းမရောင်သူကိုလည်းနှစ်သားများလိုမျိုးဝတ်ဆင်ထားပြီးဒေသကိုမီးရောင်ဆောင်များထုံးကြီးတဲ့အခါမှာလောသွာလာတဲ့ခါမှာလမ်းဆောင်လောက်ကများမှာကလေးများကရပ်ပြီးပျော်ရွှင်စွာအော်ရကြတယ်။ဒေသားမောင်သူနဲ့လက်မရောင်သူကပြည်သူများနဲ့ဆက်ဆံရမှာရင်ကြီးပြုကစွာဆက်ဆံလေးရှိတယ်။ဒေသားကဒေသားပြုကြီးကိုချီးပြီးကုမ္ပဏီရဲ့စိတ်ကူးကောင်းမှုကိုချီးကျူးမိတယ်။အဲ့ဒီခါမှာသူ့ရဲ့နေမှာရနေတဲ့လမ်းကြားသမားတော်အောင်နဲ့တယောက်ကဒေသားရင်းစီတာအနေများပါလေခွာ။ဒီသားကြီးချိန်နဲ့တော်ရင်မှောက်မတော်ဘူးလို့ဘသူပြောနိုင်မလဲအဲ့ဒီလိုပြောတဲ့ခါမှာလက်ချာသမားတယောက်ကရှေ့ကခေါင်းသွေးကြီးကိုကြည့်ရတာကြောက်စရာကြီးကွာမတော်တဆမိသားပေါက်ွက်ရင်အနေဖြစ်လိမ့်မယ်နောက်ဆုံးတယောက်ကလည်းဒေသားကိုရှေ့ဆုံးကလိုက်စီတဲ့သူတွေအင်ကြီးမိပေါက်တာမင်းနေမဟုတ်လားတနည်းနဲ့မင်းမလုပ်ဘူးလို့ဘသူမှမပြောနိုင်ဘူးအခုလေအာအေးစီကုမ္ပဏီကဘက်စကားလေးဆောက်ဆွနေပြီလူတွေကအချောင်းလည်းမရှိဘူးကွာကြက်ထလုံးကရင်ဈေးများလေးဆိုပြီးဘက်စကားကိုပြောင်းစီနေကြတယ်ငါတို့လက်ချားသမားတွေတောင်းဝင်ဝေးထိခိုက်လာပြီအတိလို့ပြောတဲ့ခါမှာလက်ချားသမားတယောက်ကမပူဆမ်းပါနဲ့ကွာတင်းတင်းနဲ့လုံဝင်တိုက်ပြီးထိခိုက်တရာရရင်ဘသူမှဈေးရတော့မှမဟုတ်ဘူးအေးအတိလို့မဟုတ်ဘဲဘက်စကားတွေကိုလူစီးများတော့ရင်တော့အားလို့ထမင်းကို꽌မှာကွာဒါကြောင့်တွေ့တဲ့လူတိုင်းကဒေတာပတ်စကားမစီဖို့အားဟာပြောနေရတယ်တင်ခါကလမ်းချောင်းသမားများရဲ့အစိုးမြင့်စကားများကိုကြားရောက်ပြီးလွန်ခဲ့တဲ့တလကဗီယန်နာကဖေးတိုက်ရှင်မှာခင်မိခဲ့တဲ့အာဟီတီကုံဒီပန်ရှင်တတိသမီးကိုတတိရတယ်ဒီနေ့မှတော့တင်ခါကဗီယန်နာကဖေးတိုက်ရှင်မှာခါပြက်ပြီးအခက်တွေ့နေတဲ့မျက်နှာပြူမာလေးတယောက်ကိုတတိပြုမိတယ်။ရန်ကုန်မြို့မှာရှိတဲ့တိလီချပုံများကသူ့မရဲ့သူ့နန်းနစကန်ကိုကြည့်ပြီးရောင်ပြောင်နေ။မျက်နှာထူမိန်ကလေးကမြန်မာစကားပြောတတ်ပုံမရပဲ။သင်ဟာကအနည်းကိုသွားပြီးအင်္ဂလိပ်ဘာသာနဲ့မင်းရဲ့ခက်ခဲကိုကိုညီပြစေ။ဗီယန်နာကဖေးတိုက်ရှင်မှာဆက်နေရင်တော့ဂျပန်လေးတွေကရောင်ပြောင်နေလိမ့်မယ်။အဲ့ဒီခါမှာသင်ဟာကကျထလုံးစည်းရုံကပဲမျက်နှာပြုံမိကလေးကကံတော်ရေးဆောင်ခြံကြီးကိုလိုင်းလံပေါ်ဆောင်ပေးတယ်။ခြံကြီးချေကိုရောက်တဲ့ခါမှာခြံတကာဟောင်းမှရှိတဲ့ခေါ်တကားဆောင်ကတကားကိုဖွင့်ပေးတယ်။ကျထလုံးကခန္ဓာကြီးကြဲတဲ့ချက်ပလန်အတိုင်းအင်ကြီးရဲ့စင်ဝေရှိမှရက်တယ်။မျက်နှာပြုံမလေးကရှင်ကတိတ်ချင်တာတည်းလိုပဲအိမ်ထဲမှာတခုခုလိုက်တော့ပါအောင်ကျမတတိနဲ့မေးစားပြပါစေ။ကျမတတိကအာအီတီကုမ္ပဏီပိုင်ရှင်တတိလေး။ရှင်တို့နိုင်ငံမှာကျမတို့ကုမ္ပဏီရဲ့ဒေသတွေစပင်နေပြီ။အတိလို့ပြောတဲ့ခါမှာတင်ခါကမြန်နှပြူမာလေးကအာအီတီကုမ္ပဏီပိုင်တတိရဲ့သမီးမှတရားတယ်။သူကဇီးပွားရေးလုပ်ငန်းလုပ်ခိုင်းရန်မ
မိတ်ဆွေတင်များရရှိလို့သူဖြစ်ပြီးသူမနဲ့တူကြီးကြိတ်ခံထားတဲ့အိမ်ကြီးတွေကိုလိုက်ခဲ့တယ်။သူမကဒင်းကားကိုအခရန်ကော်ဖီနဲ့မုံများကိုကော်ဖီနဲ့မုံများကိုအစိကများကိုယူလာခိုင်းတယ်။ဒင်းကားကနေလို့ပဲခေါင်းနဲ့မျက်နှာပြုံမမချော်လေးနဲ့တနားကြီးကစကားပြောဆိုပြီးပြန်လာခဲ့တယ်။သူမကအိမ်ကားဝါကိုလိုက်လံပြီးပို့ဆောင်ပေးတယ်။ကျမတို့တွေ့ချင်အချိန်မီလာခဲ့ပါတကားဆောင်ကမာရီယာနဲ့တွေ့ချင်နေဆိုရင်ပို့ပြရလိမ့်မယ်တဘောခေါင်းနဲ့ရှင်းလူလူနဲ့တချိန်လောက်ဆောင်ချင်ပါသေးတယ်အတိလို့ဖိတ်ခေါ်တယ်တင်ခါကမာရီယာနဲ့စုံတွေးခဲ့ပြီးနောက်နောက်တစ်ချိန်ပြန်လဲတွေ့ဆုံရန်မကြိုးစားတော့ပါဒါပေမဲ့ဒူးဆန်းတဲ့ကတမကမာရီယာနဲ့တွေ့ဆုံရန်အကြောင်းပြန်လာတယ်ဒီနေ့မှတော့တင်ခါကရန်ကုန်လေလော်တဲ့မိတ်ဆွေတို့နဲ့ချိန်ဆပြီးနေဝင်ခါလေးရဲ့အထိအဲ့လူမျိုးလာတဲ့ခါမှာပြန်ခဲ့တယ်။သူကတဲခုရနေရာကိုရထလုံးကပြီးစောင့်နေတဲ့ခါမှာရထလုံးလာတဲ့ခါမှာပလက်ဖောင်းတိုင်းလမ်းလျှောက်လာတဲ့ခါမှာအော်စင်ကားစီထဲမှာမိန်းကလေးတို့ထွက်ပြလာပြီးအနောက်ကလူတို့ကပြေးလိုက်တယ်။အဲ့ဒီမိန်းမကိုအသေးချာကြည့်တဲ့ခါမှာမျက်နှာပြူမှလည်းမာရီယာဖြစ်နေပြီးအနောက်မှာလိုင်းလာသူမလေးမျက်နှာပြုတ်လုံခဲ့တဲ့ဦးဖြစ်တယ်။မာရီယာကဒင်းကားကိုမြင်တဲ့အခါမှာကပတ်ကဒန်းလက်မောင်းဆွဲတယ်။ကျမကိုအိမ်မြန်ဖို့ပေးပါ။နောက်ကလိုက်လာတဲ့ငရဲကောင်ကျမကိုလိုင်းနောက်ချန်နေတယ်။အဲ့ဒီခါမှာမျက်နှာပြုတ်လုံငယ်ကအနည်းရောရောလာပြီးမာရီယာရဲ့လက်ကိုဆွဲတယ်။မာရီယာပြန်လိုက်ခဲ့ပါ။ကို့ဘာမှမလုပ်တော့ပါဘူး။မာရီယာကခေါင်းခါတယ်။အေးအေးရှင်တော့ကောလုံးဝပြန်မလိုက်နိုင်ဘူးကျမဘာသာပြန်မယ်မျက်နှာပြုတ်လူငယ်ကခေါင်းရံနေမရဘူးဒီလိုလိုလိုပြန်ရမလဲကျုပ်ကိုယ်တိုင်ပြန်လိုက်ပို့ပေးမယ်အတိလို့ပြောပြီးမာရီယာရဲ့လက်ကိုဆွဲတယ်တင်ခါကနေဝင်ကန်ဒီအလေးအောင်နဲ့မာရီယာကိုထိချကြည့်တဲ့အခါမှာသူမရဲ့ခေါင်းဝေးချက်တီများပြက်နေရတတိထားပြီးတယ်သူကအချင်းတွေကိုတော့ပေါ့ပြီးမာရီယာရဲ့ချိန်မှာရတယ်ဒီလိုအတင်းကျဲမလုပ်ပါနဲ့သူမမလိုက်ချင်ရင်ကြိုးလိုက်ပို့ပေးပါမယ်အတိလို့ပြောတဲ့ခါမှာမျက်နှာပြူလွန်ငယ်ကဒေါသကြောင့်မျက်နှာနေပြီးလက်သေးကိုဆုပ်တယ်မဆိုင်ရင်ဝယ်မချုံနဲ့လက်သေးကမိမယ်ဘေးပြန်စမ်းဒီကကခေါင်းရံနေမပေးနိုင်ဘူးမိန်းကလေးတယောက်ဒုက္ခရောက်နေရင်ကူညီပေးဖို့တောင်းဝေရှိတယ်မျက်နှာပြူလွန်ငယ်ကတော်တော်မတည်နိုင်ပဲဒင်းကားကိုထိုးတယ်ဒင်းကားကငယ်စဉ်ကရံပွဲပေါင်းများစွာဆင်နွှဲမှုတွေခါမှာအထွေထွေများသူပြပြီးမျက်နှာပြုတ်လူငယ်ရဲ့လက်သေးကိုဆောင်းသိမ့်ပြီးလူငယ်ရဲ့ပေါင်ချောက်ကိုချိန်နေကန်တယ်အဲ့ဒီခါမှာရထလုံးတစ်စီးမောင်းနေလာတဲ့ခါမှာလက်ကပြပြီးမာရီယာလက်ကိုဆွဲပြီးရထလုံးဘောက်ကိုတတဲ့မာရီယာကရထလုံးဘောက်ရောက်တဲ့ခါမှာရေဘက်ကိုလမ်းနေပြတယ်ကျမတို့ကရောက်တိုင်းရှေ့ကူညီခဲ့တာနှစ်ချိန်ရှိပြီတိတ်တိတ်ဆိုင်ဆိုင်ရှင်နဲ့ကြုံလာတာအံ့ဩစရာပဲတင်ခါကချုံမော်လာပါတဲ့မာရီယာရဲ့မျက်နှာကိုကြည့်တယ်ဘလို့ဖြစ်တာလဲမာရီယာလဲကြချန်တဲ့သူကဘသူလဲကျမတို့ကုမ္ပဏီကမန်နေဂျာရဲ့သားလေးကျမသားလေးကသဘောတူတယ်ဆိုတော့အခွင့်ကောင်းယူပြီးကျမကိုကားထဲမှာမတရားလုပ်ချက်ဖို့စ조사တယ်ဒါကြောင့်ကားထဲကအတိတ်တပြေလာခဲ့တာပဲဒေတီနဲ့တွေ့မှတိုင်ရမယ်တင်ခါကမာရီယာကိုခြံဝါးတိလိုက်ပို့ပေးပြီချုပ်သွားတော့မယ်နောက်တစ်ချိန်ဒီလိုမကူညီရတော့ဘူးလို့ညှို့လင့်ပါတယ်အဲ့ဒီခါမှာမာရီယာကပြုံးနေဘာပဲဖြစ်ဖြစ်ရှင်းနေတွေးဆုံချင်ပါသေးတယ်